ညီမပကြီးလောကရဲ့ဒုတိယမျိုးဆက်ကိုဥဆောင်ခဲ့သူတွေတဲကတူးလို့ဆိုနိုင်တယ်။မော်ရန်ပကြီးကျော်မော်ဆရာကြီးခင်မောင်ရင်ရဲ့ပကြီးကားလက်ရာတွေကိုစနဝါရီလ23ရက်နေ့ကနေ25ရက်နေ့အထိစူးလေရှန်ဂရီလာဟိုတယ်မှာပြသခဲ့ပါတယ်။တုံးရတာခင်းကျင်းပြသတဲ့ဒီပြပွဲမှာတော့ဆရာကြီးရဲ့ပကြီးကားလက်ရာပေါင်း250ကိုစူးစီးပြသထားတာပါ။ပြသထားတဲ့ဒီပကြီးကားအားလုံးကိုတော့အင်္ဂလန်နိုင်ငံကမစ္စ
Mayen's a very special person. He was very independent. He was transparently kind. အကြီးခင်မောင်ရင်ဟာအတော်ထူးခြားတဲ့သူပါ။သူကအတော်လွတ်လပ်မှုရှိတယ်။သူဟာတိတာချင်းချားတဲ့ကျင်နာမှုတရားလည်းရှိတဲ့သူ။ရိုးရှင်းတဲ့ဘဝစံနှုန်းတန်ဖိုးတွေနဲ့ပဲနေထိုင်ခဲ့တဲ့သူ။ရုပ်ဝတ္ထုပိုင်းဆိုင်ရာပိုင်ဆိုင်မှုတွေကိုလည်းလုံးဝစိတ်ဝင်စားခဲ့ဘူး။သူရေးဆွဲခဲ့တဲ့ပကြီးဆုပ်ချက်တွေတန်ဖိုးတွေအသုံးပြုတဲ့အကြောင်းတွေကအမတန်ဆွေးဆောင်မှုရှိပြီးတော့အထင်ကြီးလေးစားထိုက်ပါတယ်။ကျွန်တော်သူ့ရဲ့ပကြီးတွေကိုမြင်နိုးပါတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်သူ့အကြောင်းကိုတည်တည်ချာချာသိလာရတဲ့အချိန်မှမှသူ့ပကြီးတွေကိုစပြီးစုဆောင်းပစ်ခဲ့တာပါ။အကြီးခင်မောင်ရင်ဟာအမတန်ကျင်နာတတ်သူဖြစ်တယ်လို့ဂုဏ်ပြုမှုနဲ့လည်းထိုက်တန်တဲ့သူပါ။ပကြီးခင်မောင်ရင်ဟာပဲခူးတိုင်းအင်းတခေါ်ဇာတိဖြစ်ပြီး1960မှာပကြီးလောကရဲကိုခြေဆောင်ပြစ်ဝင်ရောက်ခဲ့သူပါ။မြမမော်ဒန်ပကြီးလောကရဲ့ရှေ့ဆောင်လမ်းပြဖြစ်ခဲ့တဲ့ပကြီးဆရာကြီးဟာ2014ခုနှစ်ဇွန်လ10ရက်နေ့လေကြောင်းပစ္စာယောဂါနဲ့အသက်86နှစ်အရွယ်မှာပဲရန်ကုန်မြို့နေအိမ်မှာကွယ်လွန်ခဲ့တာဖြစ်ပါတယ်။မြမမော်ဒန်ပကြီးလှုပ်ရှားမှုအကြောင်းပြောရင်ပကြီးဆရာကြီးခင်မောင်ရင်ပကြီးဆရာကြီးဝင်းဖေနဲ့ပကြီးဆရာကြီးပေါဦးသက်တို့သုံးဦးကြောင့်မပါရင်မပြီးဘူးဆိုတဲ့ပြောစမှတ်ရှိကြပါတယ်။ပကြီးဆရာကြီးခင်မောင်ရင်နဲ့ပတ်သက်ပြီးတော့လဲဒီပွဲကိုတက်ရောက်လာတဲ့ပကြီးဆရာကြီးဝင်းဖေကအခုလိုပြောခဲ့ပါသေးတယ်။ဒီကိုတတ်နိုင်တဲ့မြအယိုးဆုံးနဲ့အစစ်ဆုံးနဲ့အကျေပြန်ဆုံးစဉ်းစားပြီးတော့လုပ်ဖို့ပြုဖို့ဆိုတာကျွန်တော်တို့သုံးယောက်ရဲ့အယူဆပါ။ကျွန်တော်တို့သုံးယောက်ရဲ့အယူဆမှားမှန်ပါတာပေါ့ဗျာ။တော့တနိုင်ဆုံးအလွတ်လပ်ဆုံးတွေးခြင်းနဲ့အကျေပြန်ဆုံးတွေးခြင်းနဲ့တတိအရှိဆုံးတွေးခြင်းနဲ့ကျွန်တော်တို့မကြောက်ချင်ဘူးကျွန်တော်အယိုးသားဆုံးလုပ်ခြင်းနဲ့ဒီ၃ယောက်ထဲမှာအယိုးသားဆုံးနဲ့ဥစားအများဆုံးလုပ်တာခင်မောင်ရယ်ပဲအဲကျွန်တော်သူ့ရဲ့၅ဘုံ၃ဘုံတော့မရေးဘူးပေါ့အဲကောင်တားရည်ပကြီးကမ္ဘာပြတ်ထွက်တဲ့ပကြီးဆရာကြီးတွေထဲမှာအမျိုးမျိုးရှိတဲ့အရေးသွင်းတဲ့ခမောင်ရ one of the greatest လို့ပြောလို့ရတယ်ဒီပကြီးပြပွဲကိုတော့စူးလေရှန်ဂရီလာက venue sponsor အနေနဲ့ပါဝင်ထားပြီးပကြီးပုံထူရိုင်းနှိပ်ထားတဲ့အင်ဂျီတွေဆရာခမောင်ရင်ရဲ့လက်ရာတွေစုစည်းထားတဲ့စာအုပ်ရောင်းချငွေအားလုံးကိုစူးလေရှန်ဂရီလာဟိုတယ်ရဲ့လူမှုအကျိုးပြုအစီအစဉ်တွေမှာလှူဒါန်းသွားမှာဖြစ်ပါတယ်